အန်ဆိုဖာနန်ဒက်နဲ့ကိုပေါ်မာတို့အပေါ်စိုးရိမ်မိသောတွေးစာများချက်စီချင်းညီကိုမောင်နှမတွေအားလုံးမင်္ဂလာပေါင်းနဲ့ခါးချောင်းပါစေလို့ဦးစွာပထမနှုတ်ခွန်းဆက်သားလိုက်ပါတယ်ဒီဗီလေးမှာပြောပြပေးသွားမယ့်အကြောင်းအရာလေးကတော့လက်ရှိ Chelsea team မှာပုံမှန်ခြေစွမ်းတွေကိုစက်တိုက်ပြသနေတဲ့ကိုယ်လည်းကစားသမားဖြစ်သူ Enzo Fernandez နဲ့တိုက်စစ်ကစားသမားလေး Cole Palmer တို့နှစ်ယောက်ခြေစွမ်းတွေတဖြည်းဖြည်းပျောက်ဆုံးလာမှာကိုစိုးရိမ်မိတဲ့အကြောင်းဆွေးနွေးသုံးသပ်ပေးသွားမှာပဲဖြစ်ပါတယ်။ကဲရောဆက်လိုက်ကြရအောင်။အယူဆုံး Enzo Fernandez အကြောင်းကိုသုံးသပ်ဆွေးနွေးပါမယ်။ Enzo ကပြီးခဲ့တဲ့ရာသီဝက်ကမှ Chelsea team ကိုပြောင်းရွှေ့လာခဲ့သူဖြစ်ပြီးသူဟာအသင်းမှာလှည့်လည်မြဲမြဲပဲအထိုင်ကျခဲ့သူပါ။မနေ့ကသူမရောက်ခင်ကတည်းကရုန်းကန်နေရတဲ့ Chelsea team မှာအကောင်းမွန်ဆုံးခြေစွမ်းတွေကိုပြသနိုင်ခဲ့သူတူလည်းဖြစ်ပါတယ်။ယခုနေ့ရာသီနီးပြမော်ရီစီယိုပိုချက်တီနိုလက်ထက်မှာလည်းပုံမှန်ပွဲထွက်ခွင့်ရရှိထားပြီးအသင်းရဲ့ကွင်းလယ်ကိုအကောင်းဆုံးထိန်းချုပ်နေတဲ့ကွင်းလယ်ဗိုလ်ချုပ်ပဲဖြစ်ပါတယ်။သူစီကလည်းအစင်တန်းမြင့်တဲ့ပေးပို့မှုတီးကြလွန်တဲ့ progressive pass တွေကိုကျွန်တော်တို့ Chelsea သင်းရဲ့တိုက်စစ်မှုတွေက share plan နဲ့ထိုင်ဖြုံးနေတဲ့အတွက်ကြောင့်မို့သူလည်းစိတ်ပြတ်မိမှာအသေးချာပါပဲ။ဒီလိုမျိုးအသင်းရဲ့တိုက်စစ်ကထိုင်ဖြုံးနေရင်စိတ်ပြတ်ပြီးအသင်းပြောင်းအောင်ပြောင်းသွားနိုင်ပါတယ်။သူက Chelsea သင်းကိုချစ်လို့အသင်းချင်နေမှဟန်တာတော့ပြောင်းရွှေ့လာခဲ့သူဖြစ်တာကြောင့်သူ့ကိုဆုံးရှုံးမှာတွေးကြောင်မိပါတယ်။အခုသူ့မှာရှိတဲ့အရေးသွေးတွေနဲ့တိုးတက်လာနိုင်တာတွေကိုရပ်တန့်သွားမှာကိုလည်းစိုးရိမ်မိတာကိုတော့အမှန်ပါ။ဒုတိယတစ်ယောက်ကတော့ခိုးပေါ်မာပဲဖြစ်ပါတယ်။သူကယခုနှစ်ရာသီအစကချက်စီတင်းထံသို့ပြောင်းရွှေ့ခဲ့သူဖြစ်ပါတယ်။သူပါဝင်ကစားတဲ့ပွဲတိုင်းလိုမှာကောင်းမွန်တဲ့ခြေစွမ်းတွေကိုဇက်တိုက်ဆိုသလိုပြသနေခဲ့ပြီးလက်ရှိနီးပြပိုချက်တီနိုလက်အောက်မှာပုံမှန်ပွဲထွက်ခွင့်ကိုအပိုင်စားရထားတဲ့ကစားသမားတစ်ယောက်ဖြစ်လာခဲ့တာပါ။သူစီကနေဂိုးပန်နီးမှုနဲ့သွင်းကိုတွေကိုလည်းရယူနိုင်တဲ့ကစားသမားတစ်ယောက်ဖြစ်တော်လဲ။တိုက်စစ်ကဂိုးမသွင်းတရက်သွေးတော့သူလည်းဘာဖန်တီးမှုမှရမှာမဟုတ်ပါဘူး။တချို့သောချက်စီချစ်ညီကိုတွေနဲ့ကျွန်တော်အပါဝင်ပေါမားနဲ့ပတ်သက်ပြီးစိုးရိမ်စရာလေးဖြစ်နေကြမယ်လို့ထင်ပါတယ်။အဲ့ဒါဘာလဲဆိုတော့ဖမ်းမရဲ့လက်ရှိခြေစွမ်းနဲ့တိုးတက်လာဖို့ရှိနေတဲ့အခြေချင်းတွေရပ်တန့်သွားမှာကိုစိုးရိမ်မိတာပါ။ဘရာသာတို့လည်းမြင်ကြမှာပါဒီကစားသမားရဲ့ခြေစွမ်းကိုပွဲတိုင်းဒီပါသူ့မှာခွင့်ရင်းဖန်တီးမှုတွေကိုအတိုင်းသားမြင်နေရပေမယ့်အသင်းရဲ့တိုက်စစ်ကစားသမားတွေကအသုံးမချတတ်တာကြောင့်ဂိုးဖြစ်ပြောင်းလဲနိုင်တာမျိုးမရှိခဲ့တာပါ။ကြာလာတော့သူလည်းအသင်းပေါ်တွေကိုယုံကြည်မှုတွေနည်းလာတဲ့အခါကစားပုံတွေကိုယော်ဒီယော်တဲ့ဖြစ်လာမှာစိုးရိမ်မိတာတော့အမှန်ပါလို့ပြောကြရင်ဒီလိုကိုအဆုံးသတ်လိုက်ပါစီခင်ဗျာညီကိုတို့ရဲ့ဒီကစားသမားနှစ်ယောက်ပေါ့အမြင်လေးတွေရှိရင်လည်းအောက်ကคอมเมนต์ပေါ့ထဲမှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်ဒီလိုကိုကြားနေတဲ့ဆွေးနွေးတော့ like and share လေးနဲ့ကူညီပေးသွားဖို့မမေ့ပါနဲ့ခင်ဗျာနောက်ထပ် Chelsea သတင်းကြောင်းအနေနဲ့ညီကိုတွေအားလုံးကိုပြန်တွေ့ပါမယ် See you next video ပါ